ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်24ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူသောအစီလကတ္တဖဥပမာဗျအမှန်နှင့်ဒုက္ခလာဘုံအမေးအဖြေတရားတော်ခန္ဓာကိုယ်ဉာဏ်ဆိုင်ပြီးကလာထားတာဒီကဘုန်းကြီးကခန္ဓာကိုယ်တွေကဝေနာလေးဖြစ်စေစိတ်ကလေးဖြစ်စေဒါလေးတွေကိုဉာဏ်ဆိုင်ထားပါလို့သတိပေးထားတော့ဒကာဓမ္မတွေကဉာဏ်ဆိုင်လိုက်သူကတော့ဉာဏ်ဆိုင်လိုက်တဲ့အခါကျတော့ဝေဒနာလေးကလည်းကျုပ်ဟာဖြစ်ပြီးဖြစ်တဲ့ဒုက္ခသစ္စာပါပဲလို့သူကပြောပါတယ်စိတ်ကလေးရှိနေတဲ့ပုဂ္ဂိုလ်ကလည်းအင်းထိုင်နေတဲ့စိတ်ကလေးကမရှိဘူး၊ရှူတဲ့စိတ်ကလေးမရှိဘူး၊ရှိုက်တဲ့စိတ်ကလေးမရှိဘူး။တရားနာမယ်ဆိုတဲ့စိတ်ကလေးကမရှိဘူး။အခုအသက်နာတဲ့စိတ်သာရှိတော်တယ်ဆိုတဲ့ဉာဏ်တွေက"ဩဒုက္ခသစ္စာကြီးနဲ့တရားနာနေရတာပါကလား"လို့ဒီလိုဉာဏ်ဆိုင်ပြီးကြတာဘုန်းကြီးကပြောလိုက်တာနဲ့ဒဂရမတွေကညာဆိုင်လိုက်တယ်၊ကြိုက်သွားလို့ရှိရင်ဖြင့်တဲ့။ဘုန်းကြီးရောတဲ့ဒေသနာညာကိုအစဉ်လျှောက်ပြီးဒဂရမတွေကခန္ဓာညာရောက်ပါလိမ့်မယ်။ဘုန်းကြီးရောတဲ့ဒေသနာညာအစဉ်လျှောက်ပြီးဒီကလာဒဂရမတွေခန္ဓာရင်းဒုက္ခသစ္စာတွေပါလားလို့။အဲ့ဒီကဲညာလေးရောက်သွားတဲ့အခါကျတော့ညာထက်လာလိမ့်မယ်။ဒီကဲတော့ဉာဏ်ထဲပြီးဒီကရလာတဲ့အခါကျလို့ရှိရင်ဖြင့်တဲ့ဒုက္ခသစ္စာတွေမြင်ပြီးဒီကရဒုက္ခသစ္စာတွေယောင်ငါမုံငါမလို့ခြင်းကဆိုရကြရဒါကဓမ္မရဉာဏ်မထက်ပါနဲ့ဆိုတော့မရပါဘူးတဲ့ထက်လာပါလိမ့်မယ်ဆိုကဲတော့ထက်လာတဲ့အခါကျလို့ရှိရင်ဖြင့်နာယမတ္တနဲ့ပဲခန္ဓာကိုယ်ထဲမှာရှိတဲ့ဒုက္ခသစ္စာတွေဟာဒုက္ခမှာဘာမရှိဘူးဆိုတဲ့ညာအထည်ကြီးထက်လာလို့ရှိရင်ဖြင့်ဒုက္ခသစ္စာဆုံးသွားပြီဒီကလာ။ဩဒုက္ခဆုံးတဲ့ညာဒကာဓမ္မတွေတရားနာရင်ရပါလိမ့်မယ်။မှန်ပါပါဘုရား။တရားနာရင်ရသွားတဲ့ခါကျလို့ရှိရင်ဖြင့်နဲ့ဘယ်နှကြောင့်ရပါလိမ့်မလို့ဆိုတော့ဆရာဘုန်းကြီးပြောတဲ့ဒေသနာညာကိုဟောတဲ့ဉာဏ်ကိုဒကာဓမ္မတွေကခန္ဓာမှာအစဉ်လျှောက်လိုက်တဲ့အတွက်လျှောက်ပြီးကြည့်လိုက်တဲ့အတွက်ဉာဏ်ထက်ပြီးဒီကလာသောတာပန်ဖြစ်သူတည်ရောက်နိုင်ပါလေ။ဒါကြောင့်တရားလဲနာခန္ဓာကလည်းဉာဏ်ပေါ်ခန္ဓာကိုယ်ပေါ်၌လည်းဉာဏ်ကစိုက်ပြီးဒီကလာရှုကြရလို့ရှိရင်ဖြင့်တဲ့သောတာပန်ဒီချင်းကြောင့်မှတရားနာရမယ်။တရားနာပြီးကြလားဓမ္မနုဓမ္မပฏิပတ်တိဆိုတဲ့အချိန်တရားဖြစ်ခြင်းကိုဉာဏ်ကစိုက်ရမယ်။တရားလည်းနာတရားဖြစ်ခြင်းကိုဉာဏ်ကခန္ဓာကိုယ်ထဲမှာစိုက်လိုက်ပြီးသုမဖြင့်တဲ့။တန်တရားဝိသိကိစ္စဒိဋ္ဌိတွေချုပ်ပြီးကြလားဉာဏ်ထက်ခြင်းကြောင့်ဒိဋ္ဌိဝိသိကိစ္စချုပ်ပြီးကြလားသောတာပတ္တိမေဝင်လာနိုင်မယ်။သောတာပတ္တိမေဝင်လာလို့ရှိရင်သောတာပတ္တိဖို့ဒီသက္ကနာရီသင်္ကျင်တဲ့စိတ်တွေလာပြီးကြလား။ဩကိုယ့်ဟာကိုသိသွားပါလိမ့်မယ်။မှန်ပါပါ။အဲဒီတော့ကိုယ့်ဟာကိုသိသွားတဲ့အခါကျတော့ဩငါဒီဒုက္ခထုတ်တဲ့နိဗ္ဗာန်မြင်ပါဘောလားလို့ဆိုလို့ရှိရင်ဖြင့်တဲ့။ဒီနေ့ကမာနမင်းကြီးလျှောက်တယ်လို့မှတ်လိုက်တာပေါ့။မှန်ပါပါ။ဩငါဒီငါတို့ဒီသားတွေကြာသမီးတွေကြာပစ္စည်းတွေကြာတဲ့မှာအသေးဆုံးများသေးသွားလို့ရှင်ငါပဲရောက်မှလားမကောင်းသောဂရိများလာရအောင်မှလားလို့မအောင်မင်းနဲ့ဘုရားကဒဂါကြီးအသားတွေရိုးတွေကသာကြီးလင်းတာတွေစာဖြစ်လိမ့်မယ်ဒဂါကြီးသာနာရှိတဲ့ဥပဒနာညာနဲ့သရသတိဝရိယပညာတို့ဟာကတော့ဟိုအထက်ဆိုသာဆန်နိုင်မယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဘုရားနောက်ဒါဒီဥပမာကိုနေနေလေးဘုရားခင်ကိုလိုမဲကြီးကနဲတဲ့ခဏနဲ့သောဘအိုးကွဲတဲ့အခါရေထဲသောဘအိုးကွဲတဲ့အခါမှာသောဘစကားဘယ်လိုပင်ရေထဲမြုပ်များတော်လဲတကားကျွဲတကားတစ်တို့ဥလာဘူးတို့မရဘူးပေါ့မရပါဘူးရေပေါ်ပဲတက်လာတာတက်လာဘယ်လိုပဲမြုပ်မြုပ်ဘယ်လောက်ကြီးပဲအိုးပါပဲ
မြုပ်သွားတော့ကိုကြံတဲ့ရေသာရင်ကြီးတဲ့နေရေဥသာရင်ကြီးတဲ့နေရေသောဘကတော့ပေါ်ပြန်တက်မယ်မှန်ပါပါဘုရားသို့ဒီပဲတဲ့ခန္ဓာကိုယ်ကသာမြေကြီးဩဇာဖြစ်ရမယ်ဒကာဓမ္မတွေရှုထားတဲ့သရသတိဝရိယပညာဉာဏ်တွေကတော့ပြန်နိဗ္ဗာန်ပဲသွားလိမ့်မယ်မှန်ပါပါဒါကြောင့်နိဗ္ဗာန်သွားတဲ့ဉာဏ်ဒုက္ခကတိကင်းခြင်းနဲ့ဉာဏ်တကယ်ရာဒုက္ခရောက်เสียကြီးဟာရှိနေတာကိုတကယ်တမ်းကြောက်ကြမယ်ဆိုရင်ဖြင့်ကိုယ်ကိုယ်ကိုသောဘဖြစ်အောင်လုပ်ရတယ်နော်မှန်ပါပါအပင်လေးပါးနဲ့မူကြီးရုပ်သိမ်းချုပ်ငြိမ်းပြီးတကလားသုတိနိဗ္ဗာန်နေဟူသောသောဘနဲ့တူသောအပေါ်ဆန်တက်တဲ့အလုံးမျိုးသာရင်တတုသာသနာ့ရင်းအလုံးလုံးကြပါလို့ဆိုတာတရားနာနေနေသည်နဲ့တကွအသေးပါမကြောက်ရအောင်လို့မာနမင်းကြီးလျှောက်လို့ခရဖြေတာပါထပ်ပြန်ပြီးကာလဒကာဓမ္မတွေအာသတိပေးလိုက်ပါတယ်ဒါကြောင့်ဒီကိဒီကာမျိုးဟာအမဒါမရှားပြီးကာလနေတော့ခန္ဓာကိုယ်ထဲမှာကိုယ့်အဖြစ်ကိုကိုယ်ကိုယ်တိုင်သိပါစေကိုယ့်အဖြစ်ကိုကိုယ်ကိုယ်တိုင်ဉာဏ်နဲ့သိကြပါစေဆိုတော့ကိုယ့်အဖြစ်ကဒုက္ခသစ္စာကိုယ်ကိုယ်တိုင်သိတာကမဂ္ဂတည်းမှန်ပါဗျာကိုယ့်ဖြစ်ကမှန်ပါဗျာကိုယ်ကိုယ်တိုင်သိတာကမှန်ပါဗျာအဲ့ဒီမဲ့ရပြီဆုံးမဖြစ်သောဘဟုလို့ပဲတဲ့ခန္ဓာသာမြေထဲမြုပ်ပါတယ်သရတိဝရိယပညာတွေကဖြင့်နိဗ္ဗာန်ပဲသွားတော့တယ်မှန်ပါဗျာဒါကြောင့်အာလုံးတရားဓမ္မတွေဩငါတို့ဒီကားလို့ဆိုလို့ချင်းဖြင့်တရားနာရဏကနာပညာကခန္ဓာဆိုင်ပြီးကာလဒေနဉာဏနုတာရင်လဉာဏံပေးတင်တတ်တာဉာဏုတ္တရတာဟောဒီဒေနဉာဏနုတာရင်လဆရာဘုန်းကြီးဟောတဲ့ဒေနဉာဏ်ကိုခန္ဓာ၌အစဉ်လျှောက်သဖြင့်ဉာဏဉာဏ်ကိုပေးတင်တတ်တာခန္ဓာပေါ်၌ဖြစ်ပျက်ရှုခိုင်းသဖြင့်ဉာဏုတ္တရတာထေသောသောတပတိမဉဏ်ဒီဟောဒီဖြည်းလို့သေသေးချာချာဟောပြီးသားသောကြောင့်ဒကာဓမ္မကြီးကဘုန်းကြီးပြောတာကိုနာကထောင်းပြီးခန္ဓာကညာကနေပြီးခန္ဓာဆိုင်လိုက်ပါနော်ဆိုင်ရင်ဆိုင်ရင်တဲ့ပဲတခါတည်းဩဒုက္ခသစ္စာတွေပါလားဩဒုက္ခသစ္စာတွေပါလားလို့ညာကဆိုင်ပြီပါလိမ့်မယ်မှန်ပါပါဆိုင်တဲ့အခါကျတော့ဒုက္ခသစ္စာမှန်သိတဲ့ပုဂ္ဂိုလ်ဒီဒုက္ခသစ္စာကိုသိသိကျင်တယ်ပိုက်ကျင်တယ်ဆွဲလန်းကျင်တယ်ဆိုတဲ့သနာဥပါဒဏ်တွေထုတ်ပါလိမ့်မယ်ပါဗျာဒိဋ္ဌိပါရံတွေလည်းချုပ်ပါလိမ့်မယ်ပါဗျာထို့ကဲ့သို့ချုပ်လို့ရှိရင်ဖြင့်ဒိဋ္ဌိဝိသေစာချုပ်ပြီနဲ့တပြိုင်တည်းထဲဒကာရမတို့နိဗ္ဗာန်ပေါ်လာတာပါဗျာဩဒုက္ခတွေချုပ်သွားပြီဒုက္ခချုပ်ပါပေါ်လာသိတဲ့မဉဏ်ရဲ့နိဗ္ဗာန်ရဲ့နိဗ္ဗာန်မဂ္ဂသာဆိုတဲ့အတိုင်းဒကာရပေါ်ပြီးဒကာရလာတာပဲဆိုတာတရားနာရင်နာလို့နိဗ္ဗာန်ရောက်တာမဟုတ်ဘူးနာရင်နှလုံးသွင်းလို့နိဗ္ဗာန်မြင်ရတာလို့မှတ်လိုက်သင့်ပါဘုရားဒါကရေးတော့တရားနာရမ်းနဲ့နိဗ္ဗာန်ရောက်သွားတယ်လို့ရေးရင်ရေးရင်ပဲနော်သင်္ခေတ်ဘုန်းကြီးတို့ဓမ္မတွေမှတ်ချရတော့တရားကတော့နာတာပဲကိုညာကနာတဲ့တရားကိုခန္ဓာနဲ့ညံဆိုင်လိုက်လို့ဖြစ်ဖြစ်ဒုက္ခသစ္စာတွေအမှန်မြင်လို့ဖြစ်ဖြစ်ဒုက္ခသစ္စာတွေအမှန်မုံလို့ဖြစ်ဖြစ်ဒုက္ခသစ္စာမှန်တကယ်သိတဲ့ညာလာလို့ဒုက္ခဆုံးလို့နိဗ္ဗာန်ရောက်တာပါလားဆိုတော့နာလို့နိဗ္ဗာန်ရောက်တာကဝေသောကြောင့်ကိုယ်ကိုယ်ရဲ့စဉ်းဉာဏ်လို့နိဗ္ဗာန်ရောက်တာကနီသောကြောင့်ရှင်းပါပါနာတာကတော့နာခြင်းကြောင့်လေဒကာဓမ္မတို့စဉ်းဉာဏ်မှုပေါ်လာနာခြင်းကြောင့်လေစဉ်းဉာဏ်မှုရှိမှုပေါ်လာရှိမှုပေါ်လာလို့လေဒုက္ခသစ္စာပိုင်ပိုင်နေနေသိလိုက်သောကလည်းပိုင်ပိုင်နေနေသိလိုက်တဲ့အတွက်လည်းဒုက္ခဒီကားလို့ဆယ်မလို့ခြင်းနဲ့ညာညာသိရသိချုပ်လဲချုပ်ပြီးနိရောဓသစ္စာကြီးကပွားနဲ့ပေါ်လာတဲ့နိရောဓသစ္စာကြီးကပွားနဲ့ပေါ်လာတော့ဩဒါဒီဒုက္ခပိုင်ပိုင်နိုင်နေရှိပွားလို့နိရောဓသစ္စာကြီးပွားနဲ့ပေါ်လာတာပါလားလို့တခါသိတယ်တခါကျွဲတယ်မှတ်ကြသောကလည်းမှတ်လိုက်တဲ့အခါကျတော့တရားနာရကဝေတော့ကြောင်းကိုယ်တိုင်စဉ္ညာကမိတော့ကြောင်းဒါနိဗ္ဗာန်မြင်တဲ့နေရာပေါ့ဗျာတရားနာတာကဝေတော့ကြောင်းကိုယ်တိုင်စဉ္ညာကမိတော့ကြောင်းဒ
ဲတော့ဝေသောအကြောင်းကလည်းဤသောအကြောင်းကျေးဇူးပြုလို့ဤသောအကြောင်းကလည်းကိုယ်ပိုင်ရတဲ့အကြောင်းကျေးဇူးပြုပါတယ်ဆိုပြီးဒီကာလတရားကြိုးစားနာပါမှန်ပါပါတရားကြိုးစားတာပြီးခန္ဓာကိုယ်ကြိုးစားပြီးဒီကာလဉာဏ်စိုက်ပါတပည့်တော်ဘယ်နဲ့ကြောင့်ခိုင်းရပါလိမ့်မလို့လို့ဆိုတော့ဒကာဓမ္မတို့ခင်ဗျားတို့ကသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အယောင်းနဲ့အဝဲနဲ့ပြောပြောရှင်ရှင်နေသလောက်စိတ်မချရတဲ့သဘောကျုပ်မြင်တယ်ဖယားမြင်တယ်ဆိုတာကိုဒကာဓမ္မတွေသတိပေးရမှန်ပါပါခင်ဗျားတို့သားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အယောင်းနဲ့အဝဲနဲ့ကားနဲ့စိန်နဲ့ကြောက်နဲ့ဗမာနဲ့သူသလိုနေကြညာတော့လေဒီနေ့ကဓမျိုးခုနဖြစ်ရမှာကဓမျိုးဆိုတော့ကောင်းပါမလားမကောင်းပါဘူးဗျာဒီနေ့ကဓမျိုးခုနဖြစ်ရမှာကဓမျိုးဒီနေ့ကတော့ပြင်ပြုံးကရှင်တာမှန်ပါဘူးခုနေပဲလေးပါရောက်တော့ဩဃငင်တာဆိုတာမလားဘူးမှန်ပါဘူးအဲ့တော့အခုပြုံးတော့ဩရငင်ရနေမယ်ဆိုတာကအထင်ရှားမြင်သာဖြစ်နေတော့ဩဒကာဓမ္မတို့ခင်ဗျားတို့ဒီကားလို့ရှင်ခင်ဗျားတို့အမြန်လေးနဲ့တင်းတိမ်မနေနဲ့ဘုရားအမြင်နဲ့ဆရာအမြင်ပေါ်မှာတင်းတယ်ပြီးကာလဒီညာနောက်ကိုလိုက်ကြပါဆိုတာတရားမောင်းကြီးရှင်းဖို့ကာလ၌ကိုယ်အမြင်လေးနဲ့ကိုတော်လောက်ပြီဆိုတာဥလာကူကကြွယ်တော့မဟုတ်သေးဘူးမှန်ပါပါဘုရားဟုတ်နိုင်မလားမဟုတ်နိုင်ပါဘူးဗျာအကယ်ဒါကိုယ်အမြင်လေးနဲ့ကိုဟုတ်နိုင်မယ်ဆိုလို့ရှိရင်တရားဓမ္မတွေကိုရောင်းဝယ်ရမြတ်တဲ့ကာမဝန္တာသလိုလိုနဲ့ဒီထဲလေးတွေရပြတ်သွားတဲ့အခါဝန်းနေတဲ့စိတ်တွေကြောင့်ကြတဲ့စိတ်တွေဒီထဲလို့ဒီမြပေါင်းပြီးကြလားငွေရှိအောင်မှလားအစရှိနေတဲ့တောကပြာပါရတွေမလားဘူးမှန်ပါဗျာဩဒါကိုယ်မြင်လေးကခဏလေးဝန်းတာခဏလေးတောကပြာပါရလိုက်တဲ့အလုံးမျိုးပါလားမှန်ပါဗျာဆိုတော့ကိုယ်မြင်အပြင်မကောင်းနေပါဘူးဆိုတော့ဘုရားကဂန်ကွာတရားနာဟာတရားနာပြီတရားနာတဲ့အတိုင်းဉာဏ်ကခန္ဓာကိုယ်ရဲ့နှလုံးသွင်းလို့ရှိရင်မင်းတို့အမြန်ပါကြီးကိုသောကပရိဒေဝဒုက္ခဒေါမနစတို့တကယ်ချုပ်တဲ့မင်းညာလာပါလိမ့်မယ်အဲ့ဒါမှချမ်းသာစေချမ်းသာမှအဲ့ဒီကြမှာပဲမင်းတို့ငယ်လေးပါလို့အဲအခုပြုံးသလိုပဲဆက်ပြုံးရမယ်ဆိုတာကဧကံဖြစ်ပါတယ်ဒါကြောင့်ဒကာဓမ္မတွေကိုယ်မြန်လေးနဲ့ကိုယ်တန်းတိမ်မနေပဲမနေဘုရားအမြင်ဆရာဘုန်းကြီးညွန်ပြတဲ့အမြင်ကိုမရောက်ရအောင်ကြိုးစားပြီးထားမြောက်မှတင့်တိမ်ပါဆိုတာကိုလည်းသတိပေးရမှန်ပါဗျာမပေးရင်တော့ပါတော့ပါဗျာကိုယ်အမြင်နည်းနဲ့ကိုတော့ပြန်ဟုတ်တယ်ခြင်းပြီးဒီကရနေတော့နေကြမှာပဲမှန်ပါဗျာနေနေရတော့ခင်ဗျားတို့အမြင်ကဘယ်လိုဖြစ်နေတော့ဆိုတော့ကလေးအယုတ်ရလို့ဝမ်းသာတယ်လို့ဖြစ်မှန်ပါဗျာဘယ်လိုဖြစ်နေလဲကလေးအယုတ်ရပါဗျာလူကြီးမျိုးလုံးနဲ့ကြည့်လိုက်တော့ဘုဒ္ဓံပါရလားမတတ်ပါဘူးခင်ဗျာဒီမှာလည်းခင်ဗျားတို့ငွေလေးရရွှေလေးရလို့ငွေရွှေကလေးတွေရတာနဲ့ဩတော်တော်သေးရဲ့လူဖြစ်ရတာအင်းစိတ်ချမ်းသာဖို့ကွက်ကလေးအနည်းငယ်ပေါ်သေးရဲ့ဆိုတော့ကလေးအယုတ်ရတာလားမှန်ပါဘူးခင်ဗျာဘုရားအပေလေးပါကြီးကငရဲမင်းမသိငရဲမင်းမငြိမ့်လို့ငရဲဦးကမသိသေးတော့ဩဒီနာပြုံးတော့ဒီကလေးပြုံးတော့ဟိုနန်းဒုက္ခရောက်တော့မှာပဲဆိုတာကမသေးကြဘူး။အဲ့ဒါကြောင့်ကိုယ်အမြင်ကဖြင့်ကလေးအမြင်တော့မှတ်ထားကြမှာ။မှန်ပါပါဘုရား။ဘုရားအမြင်နဲ့ဆရာဘုန်းကြီးအမြင်သာရင်အဲတို့တကယ်တမ်းဒုက္ခချုပ်ငြိမ်းရေရုပ်သိမ်းတဲ့သဘောပါကလားလို့သူပြချက်ချပြီးကိုယ်အယောင်းဝယ်လေးနဲ့ကိုယ်ရွှေလေးကိုယ်ငွေလေးကိုယ်ကားကိုယ်စိန်ကိုယ်စိန်လေးနဲ့နေရတာကလေးအယုတ်ရတဲ့အမြင်မရှိပါဘူး။မှန်ပါပါနောက်ဆုံးမိဒီယုတ်ကလည်းမခိုင်းကလေးကလည်းဘာမှသိတတ်တဲ့ကလေးမဟုတ်အယုတ်ကလည်းမခိုင်းတဲ့ယုတ်ဖြစ်ကြပါလို့ဖတ်ရတကယ်ခိုင်မြဲတဲ့သမ္မတနိဒာဓမ္မဆိုတော့မဖောက်မပြန်မင်းနဲ့မြဲတဲ့မိညာမဖောက်မပြန်ခြင်းရှိတဲ့နိဗ္ဗာန်ကိုရမှာခင်ဗျားတို့ကလေးဘဝကလွတ်ပြီးကာလလူကြီးတို့ချမ်းသာစေချမ်းသာမှန်ကိုရမယ်မနာပါဗျာဒါကြောင့်ဒကာကျေတို့ဘလောက်ခွဲအကြောင်းညင်ညွန့်နေနေဒကာတိတို့ဘလောက်ခွဲအကြောင်းညင်ညွန့်နေဩကလေးအယုတ်ရနေတာကြီးဘာမှမဟုတ်သေးဘူးမနာပါဗျာရှင်းမလားရှင်းပါဗျာဘာဖြစ်နေတာဗာလေးကလေးအယုတ်ရနေတော့ဒကာဓမ္မတို့သူ့ဟာသူမသိလို့ရှင်းတာမနာပါဗျာ
ဘယ်လိုဆိုကြပါ့။အဲ့တော့လူရင်းနဲ့တော့ကြည့်တဲ့အခါကျတော့ဩကလေးများဘာမှမသိကြဘူး။ဒီရုပ်ကလည်းဖို့ဒါနမဟုတ်ဘူး။အဲ့ဒါလေးနဲ့လည်းပြည့်ပြည့်စုံမဲ့ရုပ်ကြီး။ဒါလေးနဲ့သူတင်းတိမ်နေတာဩကလေးဆိုတော့မသိကြဘူး။ဘုရားကလည်းဒီတိုင်းကြည့်လိုက်မှန်ပါဗျာဒကာမရေသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့စိတ်နဲ့ဆွေနဲ့မြားနဲ့ကားနဲ့သို့သလိုပဲတင့်တယ်ပြီးဒကာတော်သေးဟဲ့တော်သေးဟဲ့ဆိုတော့ကလေးပြောပြောနေသဘောကျဘာပြောပြောနေကလေးပြောပြောနေတာလူကြီးမြတ်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဒကာတက်ပဲကက်ခတ်ပါကလေးများမသိကြလို့ပြောရှာတာသူကလည်းမသိတာတစ်မျိုးအယုတ်ကဘုံမတဏ္ဍာတစ်မျိုးဒါနဲ့ပဲသူတင့်တိမ်ပြီးကာလာနေတာကလေးဆိုတာဒီလိုပဲလို့လူကြီးကဆုံးဖြတ်ချက်မချရဘူး။ဟုတ်ပါဘူး။အဲဒီမှာရောရဘုရားမှာကိုသားနဲ့ကိုသမီးနဲ့အသားရပြည်သမီးရုပ်ကလေးယကထဲအလိတ်ဆိုတဲ့ထဲပစ္စည်းလေးနဲ့ဒီကဖလဲလို့ရတဲ့ရှင်ဝေကျောက်တံဗမာလေးနဲ့ပြောနေတယ်ဆိုတာကလေးအယုတ်ရကပြောနေတာပါ။တကယ်လူကြီးစိတ်နဲ့ရှင်တရားဓမ္မတွေပဲစဉ်းစားပါတော့မခိုင်ဘူးကမမြဲဘူးဟာဘာမှခရင်မပေါက်သေးဘူးဟာဆိုတော့မသေးကြဘူးသိကြပါဗျာဒီကြီးမတ်တဲ့လက်ထဲတွင်လည်းဆုံးရှင်ဆုံးရှုံးရှင်ရှုံးသွားတာမှန်ပါဗျာတနေ့လူကစွန့်သွားလို့ရှုံးမဆုံးရတာရောရှိပါဗျာအစိုးရကသိသွားလို့ဆုံးမရှုံးရတာရောရှိပါဗျာအဲမိမိကလောင်သွားလို့ဆုံးမရှုံးရတာရောရှိပါဗျာဩော်ဒါတွေကလည်းမြဲတဲ့တရားဖောက်ပါလားမမြဲတဲ့တရားတွေနဲ့ပြောနေလို့ရှင်ကလေးပြောပါလားမှန်ပါဗျာဘယ်လိုဆုံးပြည့်လဲကလေးပြောပါလားမမြဲတဲ့တရားနဲ့ပြောနေတယ်ဥစ္စာဘ누구ကသာတယ်ဘဝသာတယ်ဘ누구မှမသာဘူးဒကာဓမ္မတို့အယုံနဲ့ပြောနေတယ်ကလေးကြီးပဲမှန်ပါဗျာဘ누구ကသာတယ်ဘဝကသာတယ်လို့သုံးပြချက်ချမှနေနဲ့ဒကာကျွေးရမှန်ပါဗျာကလေးပြောပြောနေတာကမှန်ပါဗျာခိုင်မြဲတာနဲ့ပြောတာကမခိုင်မြဲတာနဲ့ပြောတာခိုင်မြဲတာအဲ့ဒါကြောင့်ဒုက္ခအဆုံးမြင်နဲ့ညာနဲ့မှပြောလိုက်စမ်းပါမှန်ပါဗျာဒုက္ခအဆုံးမြင်တဲ့ဉာဏ်ကတော့သမတ္တနေကြတယ်မှာမဖောက်မပြန်ပဲနဲ့မြဲမှန်ပါဗျာမဉဏ်ကတော့မဖောက်မပြန်ပဲနဲ့မြဲမှန်ပါအဲမဖောက်မပြန်ပဲတဲ့မြဲတဲ့ဉာဏ်ရမှလူကြီးပြောပြောလိုက်စမ်းပါမှန်ပါဗျာအပေလေးပါသိချရပြီဆင်းရဲမှုတွေကိုအနုကျွဲဝဲဘဝမှာလွတ်ပြီဆင်းရဲတဲ့မျိုးသားသမီးဖြစ်မှလဲသောတာပန်တည်နေတဲ့တော့မဖြစ်တော့ဘူးဆိုမှဩဓမ္မခိုင်မြဲတဲ့မဲ့ရတယ်ခိုင်မြဲတဲ့အပျော်ဟာပျော်လို့ကောင်းတယ်ဆိုတဲ့ဥစ္စာကိုအားလုံးတရားတော်ဘယ်လုံးကသုံးဖြတ်ချက်ချပါမှန်ပါဗျာအခုပျော်နေတာဗာပျော်တယ်ဗျာကလေးပျော်ပါဗျာကလေးဆိုတော့သိကြလားမသိဘူးလားသိပါဘူးဗျာအယုတ်သူပြောနေတဲ့အယုတ်ကလေးဥပုပ်ကလေးတွေကလည်းတရားဓမ္မတော့ဖို့တန်တာလားမတန်တာလားဩမသိတဲ့ပုဂ္ဂိုလ်ကမတန်တာနဲ့ပြောနေတယ်မှန်ပါဗျာဘယ်လိုဆုံးဖြတ်ချက်ချလဲမသိတဲ့ပုဂ္ဂိုလ်မတန်တာနဲ့ပြောနေတော့လူချင်းမျိုးလုံးနဲ့ကြည့်ရတော့အမှန်တန်ကြီးရကောင်းမှန်ပါဗျာဒီမှာလည်းဖယားမျိုးလုံးဆရာခွင့်ကြီးတွေမျိုးလုံးတွေနဲ့သိချာကြည့်လိုက်တော့ဩဃာသိတ္တပြောနေတာဒကာဥလာဘူးလို့ပြောနေတာဒကာကျွဲလို့ပြောနေတာအာလုံးတရားနာကြတဲ့ဒကာဓမ္မတွေဒီနေ့တော့လေဒီသားဒီသမီးနဲ့ဒီသမင်းသားပြေကြတာဒီကားလေးရှိလို့ဒီလိုပြောနေတဲ့အိဗေဟာဘာပြောပါလိမ့်မလားဟာသဲရတွေကလည်းကြီးတာတောင်းဘုရေတွေကဘုဒ္ဓံမတာမခွဲရသေးပါလားမဲ့နံနဲ့ပြောပါလားအဘယ်လေးပါသိကြတဲ့ညာမညာဘုညာနဲ့ပြောပါလားပြည့်စုံကနာညာနဲ့ပြောပါလားမခိုင်းတာကြီးနဲ့ဘာဖြစ်လို့ပြောနေတော့မသိတော့တော်တော်ကြာကြာတော့ပြောတော့ပြင်းရတယ်မယ်ဒီတိုင်းမလာရအဲ့ဒါတွေကတိတူအဲဒါကကျွဲတော့ဦးလားဘူးတို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကတော့ဩကလေးမိုက်မိုက်နေတာလူကြီးစိတ်မရှိသေးလို့ရှင်းဖြင့်သူတို့ဒီကားလို့ရှင်ဖြင့်ဘေကကာလမှာသောကပရိဒီဝငိမ့်တဲ့နိဗ္ဗာန်ကြီးရောက်တော့မှာမဟုတ်ဘူးကလေးပြောနဲ့နေပြီကလေးတွေသေးတော့မှာပဲဆိုတဲ့အိဗေကရောက်ပါရောက်ပါပါဘုရားအဲ့ဒါကြောင့်ဆရာဘုန်းကြီးကခမရတို့မမြဲတဲ့တရားနဲ့မပြောဘဲနဲ့မြဲတဲ့နိဗ္ဗာန်မြဲတဲ့မေညာမြဲတဲ့ဘုံညာနဲ့မှမြဲတဲ့သီလနဲ့မှပြောကြပါအခုအချိန်လိုပါသေးတယ်ရအောင်လုပ်ပြီးမှပြောပါဆိုတဲ့ဥစ္စာကိုဥလာဘူးတိုက်တွန်းတယ်မှန်ပါပါဘုရားရ
ပြန်ပါပြန်ပါ။ဟောမေးတာဖြင့်ဒီနေ့တရားဝဲမှာဗာရင်များပြောပြီးဆရာဘုန်းကြီးရှင်းပိုင်းကသုံးမနေပါလိမ့်မလဲလို့ဒကာဓမ္မတွေကအမေးထုတ်လို့ရှင်းဖြင့်မသိပြောပြောတဲ့အလုပ်ကိုဇာသိမ့်ပြီးဒီကာလကလေးပြောပြောတဲ့အလုပ်ကိုမခိုင်းတာရင်းနဲ့တွဲပြီးဒီကာလယာယီပြောကိုအမြဲပြောရတဲ့ရှင်းနေရောက်တဲ့မညာဖူးညာကိုမရရအောင်လုံးကြပါဆိုတဲ့တဘောနဲ့တိုက်တွန်းတာပဲဆိုတဲ့ခြေပိုင်းမှာမှတ်ရပါမှန်ပါဗျာမှတ်တတ်ကြမှတ်တတ်ပါဗျာခိုင်းလာခြင်းကာရမတွေခြေပိုင်းမှာတပည့်တော်ဗျာလူကြီးစိတ်နဲ့ပဲအပယ်လေးပါစိတ်ချရပြီးကာလပြောကြမှာတော့တယ်လို့ဆိုလို့ရှိရင်ဖြင့်သတ္တရဒိဋ္ဌိနဲ့ဥစ္စေရဒိဋ္ဌိခွာမှသာတဲ့တမာဒိဋ္ဌိဖြစ်မှာမှန်ပါဗျာတမာဒိဋ္ဌိမဉဏ်ရမယ်လက္ခဏာနဲ့ဥစေရခွာမလာလင်ပါတယ်သမာဓိမဲ့ခင်ရအဲ့ဒီမဲ့ခင်ရမှာသမတ္တနေတာဓမ္မစီမဖောက်မပြန်မဲနဲ့မြဲတဲ့တရားရတော့မှာပဲစိတ်ချရပြီလူကြီးပြောပြောပါဒါနဲ့လူကြီးပြောပြောကြံလို့ရှိရင်ဖြင့်အသိဉာဏ်နဲ့ပြောခြင်းပြအသိဉာဏ်နဲ့သိကြလက်ချနေခြင်းကြလို့ရှိရင်ဖြင့်ဒကာကျော်ရေသတ္တရဥစေရဟာကျွတ်ွိမတ္တဖို့တာတရားနှစ်ခုပဲမှန်ပါဗျာသတ္တရဒိဋ္ဌိနဲ့ဥစေရဒိဋ္ဌိကဘာလဲမှန်ပါဗျာမတ္တဖို့တာတရားဆိုတာသိကြဗလားသိကြပါဗျာအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာဒီပြန်ရေးတဲ့သတ္တရဥစေရဒိဋ္ဌိနှစ်ပါးကိုခွာရရေးသည်မြဲသောနိဗ္ဗာန်မြဲသောမဉ္ဇဉ်ရတဲ့အရေးလို့သိသိထားကြမှတ်ပါတယ်ကသိတယ်နော်မှန်ပါဗျာရှင်းကြရှင်းပါဘယ်ရေးကကြီးပါလိမ့်မလို့ဆိုတော့ခန္ဓာထဲမှာအနိစ္စမမြင်လို့ခိုင်မြဲနေတယ်ထင်တဲ့သတ္တရဒိဋ္ဌိမှန်ပါဗျာဒီတရားတွေကြောက်ပြက်သွားပြီးဒီကရနောက်တရားတွေမပေါ်လာဘူးလို့ထင်တဲ့ဥစ္စေဒိဋ္ဌိပေါ့ဗျာအဲ့ဒီသတ္တရဒိဋ္ဌိဥစ္စေဒိဋ္ဌိနှစ်ပါးဆင်သွားလို့ရှင်သမတ္တနေတာဓမ္မဆိုတဲ့လူကြီးပြောပြောနိုင်တဲ့မေတ္တမာဒိဋ္ဌိပေါ်တာပဲမှန်ပါဗျာရှင်းမလားရှင်းပါသတ္တရဒိဋ္ဌိဥစ္စေဒိဋ္ဌိပြောက်သွားရင်မေတ္တမာဒိဋ္ဌိပေါ်တာမှန်ပါဗျာဘာကြောင့်တော့လဲမေးတော့သမာဓိဒိဋ္ဌိကမိစ္ဆာဒိဋ္ဌိဆိုတဲ့သတ္တရဥစ္စေဒိဋ္ဌိသွတ်တာကူဗျာဒါကြောင့်တရားဓမ္မတွေဒီဒိဋ္ဌိတစ်ခုသတ်ပြီးလို့ရှိရင်ဖြင့်တရားရွယ်ရူလာဘူးလို့လူကြီးတွေပောက်ပြီးလူကြီးတွေပြောပါတော့ခိုင်မဲတဲ့တရားကိုယ်ပိုင်ရပါဖို့မှန်ပါဗျာရှင်းညာရှင်းပါဗျာခိုင်မဲတဲ့တရားကိုယ်ပိုင်ရပါဖို့ဆိုတော့ကြက်ကြပြိထားပါတဲ့အခုခါမှာဖြင့်အင်းပြောရအောင်မလားမြုပ်ရအောင်မလားဆိုတဲ့တန်တရားတွေကရှိရှိပါဘူးမရှိဘူးလားရှိပါပါဘူးအဲ့ဒါဒီဒိဋ္ဌိစပါးရှိနေလို့ရှင်မျောရအောင်မလားမြုပ်ရအောင်မလားဆိုတာသက္ကရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကမျောတယ်မှန်ပါပါဥစ္စေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကမြုပ်တယ်သဘောကျသက္ကရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကမျောတယ်ဥစ္စေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကမျောတယ်အဲ့ဒါကြောင့်မြုပ်လားမျောလားနှစ်ခုကိုဘုန်းကြီးကသမာဓိဒိဋ္ဌိကိုညာနဲ့ဒကာဓမ္မတွေဖယ်ပြလိုက်ပါဆိုတော့ခိုင်မြဲတဲ့အလယ်လမ်းဖြစ်တဲ့မဂ္ဂင်ရမှန်ပါဗျာမဖောက်မပြန်မြဲတဲ့မဂ္ဂင်မှန်ပါဗျာရတယ်ဆိုတော့ဒကာသေးမြူလမ်းမြောလမ်းရှောင်မှနော်မှန်ပါဗျာသတ္တရာဒိဋ္ဌိကဘာလမ်းနဲ့မြူလမ်းအဲသူကမြောလမ်းနော်ဥစ္စေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကမြူလမ်းပါဗျာအေးသတ္တရာဒိဋ္ဌိကတော့ငါဒီဘဝဘယ်လိုလုပ်လို့ရှင်မြေနောက်ဘဝ၅ပါးဖြစ်မှာပဲဆိုတော့သူကသံဃာလှည့်ပြောသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကသံဃာအမှန်တမ်းပြောတယ်။ဥစေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကသံဃာတော့မပြောဘူးအယူကသိဘူး။သဘောကျ။သတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကသံဃာပါလား။ပြောပါလား။အဲဒါကြောင့်သတ္တရာဒိဋ္ဌိနဲ့ဥစေရာဒိဋ္ဌိဟာလေဒကာဓမ္မတွေရှင်းရှင်းလင်းလင်းမှတ်လိုက်သမ်းပါ။သတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကသာဟောခဲ့။နိဗ္ဗာန်မရောက်ဘူး။ပါပါဘုစေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ရောက်ကိုကြီးပါပါသတ္တရာဒိဋ္ဌိရှိရင်အဲ့ဒါဘုံစံသံသမားတွေဟာသတ္တရာဒိဋ္ဌိကြီးပါပါဘုရားကဲဒီဘုရားရှိတယ်မနေသေးလို့ရှိရင်သိပြီးတာပဲနောင်ကြည့်ကြင်လို့ဖြစ်ဆိုတဲ့ဥစ္စာဥစေရဒိဋ္ဌိကမှပါပါဘုရားတပည့်ကြားတို့တို့ပြောတော့သတ္တရာဒိဋ္ဌိဓမ္မကဘုရားတရားဖယားတော်နဲ့ဆရာကောင်းသမားကောင်းနဲ့တွေ့တာတော့ဘုံဘုရားခင်တွေ့တဲ့
တဏှာကရှိနေတဲ့အတွက်ချုပ်ခဲ့တယ်မှန်ပါဗျာသဘောပါမှန်ပါဗျာဥစ္စေရာဒိဋ္ဌိဓမ္မကအယူတော့ဖြင့်ပြီးပါတယ်အပြစ်ကလည်းကြီးပါရဲ့တို့တော့ဆရာတော်ကောင်းနဲ့တွေ့လို့ရှိရင်မညံပူညာရရတယ်လေမှန်ပါဗျာသဘောကျမှန်ပါဗျာဒါဖြင့်ဒကာဓမ္မတို့ဘုံစင်စံကြိုက်ကြပါရိတ်ရှိတော့မှန်ပါဗျာအေးဒါကြောင့်ဝိတ္တခာနာပင်တို့တခါရင်းနဲ့ရဖို့ရအလုတ်တော့မရဘဲနဲ့ဒုက္ခတွေခုနဘဝတော့ခံနေရမှန်ပါဗျာငါကူကဗာရိတိရှိခဲ့တယ်ဆိုတာသိရောမှန်ပါဗျာဥဒိစ္စံတော့သတ္တရာသူသတ္တရာရိတိကများခဲ့မှန်ပါဗျာသဘောကျအေးဒါကြောင့်ဒီစိတ်ကြီးတစ်ခုရှိနေလို့ရှိရင်ဖြင့်ပမ္မတ္တနိဒာဓမ္မဆိုတဲ့မဖောက်မပြန်ဘဲနဲ့မြဲတဲ့မေတ္တမာရိတိမရနိုင်ဘူးတဲ့မှန်ပါဗျာဒါကြောင့်ဒီစိတ်ကြီးတစ်ခုကိုဖြင့်တို့ခန္ဓာထဲမှာပယ်ရနိုင်မယ်လို့မှတ်ချက်သမ်းပါဘုရားဘယ်မှာပယ်ရခန္ဓာထဲမှာပယ်ရသူကဘယ်မှာကပ်နေလဲခန္ဓာထဲမှာကပ်နေတဲ့ဖြစ်ဖြစ်ထွေဖြစ်နေတော့ခန္ဓာထဲမှာပဲပယ်ရတယ်ဘုရားရှင်းကြရှင်းပါအဲ့ဒါကြောင့်မနိဒာဝုထုပဲပြန်ပြီးကာလဝုထုမစခင်စွတ်တည်းခန္ဓာမှာဘာတွေဖြစ်နေတယ်ဆိုတော့သဘောကိုသိဖို့ကုလာဝေတကားကျွဲတော့အရေးမကြီးလားရှိပါပါဘုရားအဲ့တော့ကြည့်ရပါတဲ့နောက်ဘုရားကသစ္စာလေးပါးမသိတဲ့အဝိဇ္ဇာကြောင့်ဒီဘုရားမှာကုသိုလ်တွေပြုပြီးဒီကလာပုံညာပြီးသင်္ခါရဆိုတဲ့ကုသိုလ်တွေပြုပါလေမှန်ပါပါဘုရားအတိတ်ဘုရားကနော်မှန်ပါပါအတိတ်ဘုရားကသစ္စာလေးပါးမသိခဲ့သောကြောင့်ကုသိုလ်ပြုတယ်ကုသိုလ်ပြုပြီးဘုံဘုရားလိုခြင်းနဲ့အပေါင်းညာပြီးသင်္ကာရဆိုတော့တဏှာနဲ့ဆူတောင်းလိုက်တယ်မှန်ပါပါဆူတောင်းလိုက်တဲ့အခါကျလို့ရှင်းဖြင့်ခန္ဓာ၅ပါးဒုက္ခသစ္စာရာတရားကြီးဒကာကျော်တို့ခုရတာဘူးရပါဘူးမရဘူးရပါဘူးဒကာသိရတာလေခန္ဓာ၅ပါးမှန်ပါပါဘာသစ္စာပါဒုက္ခသစ္စာပါဟောခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးရထားတယ်နော်ဒီဒုက္ခသစ္စာတရားကြီးရထားတယ်ဆိုတော့နောက်ဘဝကမသိလို့ပြုတ်ခဲ့ကြတယ်မှန်ပါပါပြုခဲ့ကြတော့ဒုက္ခသစ္စာရရမှန်ပါပါမသိတာဝိဇ္ဇာပြုခဲ့တာသင်္ခါရရတာဒုက္ခသစ္စာမှန်ပါပါသဘောကျမသိတာဝိဇ္ဇာပါပါပြုခဲ့တာကသင်္ခါရအင်းရတာကဟောတာပြစ္ဆုတ်ပံဘောပါပဲတဲ့ဒကာရမတို့ယခုရထားတဲ့ခန္ဓာ၅ပါးမှန်ပါပါတရားနာနေတဲ့ခန္ဓာ၅ပါးမှန်ပါပါသဘောကျတရားနာတဲ့ခန္ဓာ၅ပါးကြီးကဘာသစ္စာပါလဲ။ဟဲ့ဘယ်နဲ့ရောင်မြရထားပါလိမ့်တော့ဒီပြေရဒုက္ခသစ္စာကြီးဒီဘက်ခန္ဓာကလည်းဖောက်ပြန်ပြည့်စည်တဲ့ဒုက္ခသစ္စာဝိညာဉ်တန်ခန္ဓာကလည်းဖြစ်ပြည့်ဆိုတဲ့ဒုက္ခသစ္စာအကုန်လုံးဖြစ်ပြည့်ဒုက္ခသစ္စာကြီးကျွတ်ရရထားတာဘယ်နဲ့ရောင်ရပါလဲမသိလို့ပြုတ်ခဲ့တာခင်ဗျာ။ဝတ္တကုသိုလ်တွေပြုတ်ပြီးကာလမတရားခြင်းစုတွေတောင်းသူကလို့တောင်းတာလေဘာဖြစ်လို့တောင်းရပါလိမ့်မလို့ဆိုတော့သစ္စာမသိလို့ဘယ်သစ္စာမသိကြုံနေတော့ခန္ဓာ၅ပါးဘာသစ္စာလဲအဲ့ဒါကြီးကိုလူခန္ဓာကိုလည်းဒုက္ခသစ္စာမသိနတ်ခန္ဓာကိုလည်းဒုက္ခသစ္စာမသိမသိလို့ယခုဒုက္ခသစ္စာကြီးနဲ့သွားလာကြီးအတူတူနေရမနေရဘူးလားဒုက္ခသစ္စာကြီးနဲ့သွားလာကြီးအတူတူမနေရဘူးလားနေရရတာဒကာရမတို့အနာပေါက်လေဒီခန္ဓာကရင်ငှက်လေဒီခန္ဓာကခေါင်းကြိုက်လေဒီခန္ဓာငဲသောစရာမရှိလို့ဘူးပြန်လဲဒီခန္ဓာကျော်လဲပြန်လဲဒီခန္ဓာကအဲဒီခန္ဓာကကြီးပဲဆိုတော့မင်းတန်ဆိုတာသခိုးတန်သိမြန်တော့လေဒီခန္ဓာပဲသိတယ်ဘေးကယန္တကဝိုင်းတဲ့ခန္ဓာကြီးကိုဒကာကျွဲတို့စွတ်တို့ခမည်းတို့ရထားပြီဒါဖြင့်ဒီဒုက္ခသစ္စာကြီးတဲ့ကမြာဘာရင်းများပေါက်ပွားမလဲလို့မေးတော့ဩဒုက္ခမျိုးစေ့ကြီးစိုက်လို့ရှင်ရှေ့ဆက်ပြီးကလာဒုက္ခသည်ဒုက္ခဝင်နေပဲပြီးလို့အကန့်ခက်ဒီဖြာဖို့ပဲရှိတယ်ဆိုတာညင်ဖို့လိုသေးတယ်ဟုတ်ပါဘူးခိုင်းတာဖြင့်ဒီခန္ဓာပါသစ္စာကောင်းပြီဒီခန္ဓာနဲ့ခန္ဓာ၅ပါးဖြစ်တော့ပြီးနေတော့ဝိညာဉ်ခန္ဓာလည်းပါပြီးသားဖြစ်သောကြောင့်ပြိဿသမုပ္ပါဒေဒနာတော်စဉ်းစားလိုက်တော့ဝေဒနာပစ္စယဘယ်နဲ့တဏ္ဍာခန္ဓာ၅ပါးကဝေဒနာပါနေပါဘူးလားဝေဒနာပစ္စယတဏ္ဍာဩဝေဒနာပစ္စယတဏ္ဍာလို့ခရီးကဟောလိုက်တော့
ဒီကံကြီးကဘာသစ္စာဒီကံငါးပါးကဘူပေါ်ပေါက်လာတဲ့တဏှာကိုတော့ဘာသစ္စာဆိုကြမှာဟောဒုက္ခပင်ကဒုက္ခသီးသီးပြန်တဏှာဖြစ်เสียအင်းဥပါဒံကလည်းတဏှာကဒုက္ခသစ္စာဖြစ်နေပြန်တော့တဏှာကြောင့်ဖြစ်တဲ့ဥပါဒံကလည်းဖြစ်ပြည့်ကြီးကိုဗျဖြစ်ပြည့်ဒုက္ခသစ္စာကြီးပဲဆိုတော့သေချာမှတ်ပါတဏှာဥပါဒံကဖြစ်เสียကာမဘောဆိုတော့ဥပါဒံကဒုက္ခသစ္စာဖြစ်နေသူကခိုင်းအကိုင်းခက်ပြားလာပြန်တော့ဘာသစ္စာအဲကာမဘဝဖြစ်เสียတကားသိဇာတိဆိုပြန်တော့အင်းဒုက္ခဘဝဘာသစ္စာအင်းသူကနေပြီးဒုက္ခသစ္စာနေအကိုင်းခက်ညွန့်နေဝေးလာပြန်တော့ဘာသစ္စာပါလိမ့်ဇာတိကနေပြီးဇာမရဏအကိုင်းခက်တွေပြားလာပြန်ပြီတကားကျွဲတကားသစ်တို့ဥလာဘူးတို့ဘာသစ္စာတွေတော့ဧဝမေတ္တသကေဝလသဒုက္ခခန္ဓာသသမုဒယောဟောတိတရားလုံးဒုက္ခကြီးပဲမင်းတို့သိရသိရဒုက္ခကြီးပဲဒါဖြင့်ခန္ဓာကိုယ်ရဲ့ဘာပဲပေါ်ပေါ်ဘာသစ္စာဖတ်ကြည့်ရှိကဒုက္ခသစ္စာအကြောင်းဒုက္ခသစ္စာနဲ့အကျိုးဒုက္ခသစ္စာအကြောင်းဒုက္ခသစ္စာနဲ့အကျိုးဒုက္ခသစ္စာအကြောင်းခန္ဓာဒုက္ခသစ္စာကြောင့်အကျိုးတဏ္ဏမင်းဒုက္ခသစ္စာဖြစ်ပြန်တယ်အကြောင်းတဏ္ဏသမုဒယအကြောင်းတဏ္ဏအာဖြစ်ပြန်တာနဲ့အကြောင်းဒုက္ခသစ္စာဖြစ်ပြန်တယ်နဲ့အကျိုးဒုက္ခတွေဒီလိုကြီးဆက်မသွားဘူးလားဒါကြောင့်ဘုရားကဒုက္ခခန္ဓာသသမုဒယဟောတိနောက်ကဖြစ်ခဲ့တာခန္ဓာစရဲကပြန်ကွာဘယ်တော့မှဒုက္ခရမရခဲ့ပါဘူးလို့သိသိချာချာဟောဒါဖြင့်ဒကာရမတွေပဲစဉ်းစားပါတော့ခန္ဓာကြီးအစဉ်လျှောက်ပြီးအိုနာစေကြောင်းဘာသစ္စာတွေများတန်းလာပါဝေရာဒုက္ခသစ္စာနေတော့ဒါရင်နဲ့နေတော့ဘာသစ္စာနေတော့ဒုက္ခသစ္စာဩတရားဓမ္မတွေသန္တာအမွေးဒုက္ခသစ္စာအနေဒုက္ခသစ္စာအသေးဒုက္ခသစ္စာနဲ့ပဲတကွဆက်သိင်းရတယ်တဘောကြအမွေးတော့ကလည်းဘာနဲ့မွေးခဲ့ဩခန္ဓာငါးပါးနဲ့မိုးဖွားခဲ့ရဘာသစ္စာခန္ဓာငါးပါးပေါက်ပွားတာတွေနဲ့ဒနာတွေနဲ့အလုတ်တွေလုတ်ကြပြန်တော့ဘာသစ္စာအဲရတာလေးဆွဲလိုက်ပြန်တော့လေဒုက္ခသစ္စာပဲသူ့ကြောင့်နဲ့သူ့ကျိုးပဲမဟုတ်လားအဲကာယကံဝစီကံနဲ့ပြောကြဆိုကြပြန်တော့ဘာသစ္စာအဲဒီကံဒီကြောင့်သူတည်မနေသေးတော့အကျိုးပေးပြန်တော့ဇာတိဆိုတာရောဇာမရဏဆိုတာရောဒုက္ခသစ္စာကြီးပဲဆိုတော့ဩဒုက္ခသစ္စာဆိုတာတခြားလားမှန်နေတယ်ဒကာရမတို့မွေးတဲ့ကဒုက္ခသစ္စာဝိပဿနာမညှက်သေးဘူးငါတို့ကံတန်ဒုက္ခသစ္စာကြီးပဲမှန်ပါဗျာဝိပဿနာမညှက်သေးဘူးမှန်ပါဗျာဒကာကျွယ်တို့သေချာမှန်မှန်ပါဗျာသေချာကောင်းသမားကောင်းနဲ့ကလျာဏမိတ်တ်ကလျာဏကောင်းတာမိတ်တ်အဆွေဆုံးမွန်ဆရာဒါနဲ့မတွေ့လို့ရှင်တခါသေးမွေးတော့ကဒုက္ခသစ္စာနေတော့ဒုက္ခသစ္စာဟုတ်လားသိပြီးတော့ဒုက္ခသစ္စာဩော်ဒါဖြင့်ဒီပုဂ္ဂိုလ်ပဲတော့အန္တရာယ်ကင်းလို့ပေးရှင်းတယ်လို့ဒါကြောင့်ဒုက္ခသစ္စာဆိုတာတခြားသောဖတ်တယ်တပည့်တော်တို့သာနာမွေးတဲ့ယုံနာကစပြီးခါလာရှင်တဲ့ယုံနာနဲ့ဒုက္ခသစ္စာပဲဖြစ်သေးတဲ့ယုံနာလဲနောက်ဆုံးကလည်းတပည့်တော်တို့ဒုက္ခသစ္စာနဲ့မွေဒုက္ခသစ္စာနဲ့နေဒုက္ခသစ္စာနဲ့သိနောက်ဘဝကြတော့ဘာဖြစ်မှာတော့မေးပြန်တော့ကဒုက္ခသစ္စာနဲ့မွေဒုက္ခသစ္စာနဲ့နေဒုက္ခသစ္စာနဲ့သိဥမတော့ဘာရှိသေးဒါဖြင့်ကျွတ်တ္တနာပေါ်လေသမျှဒုက္ခသစ္စာကြီးမှန်လားပေါ်လေသမျှယုံနာနေဘယ်လိုမှကြံဒုက္ခသစ္စာကြီးလို့ဆုံးဖြတ်ချက်ချလိုက်စမ်းပါ။ရှင်းမလား?ရှင်းပါဗျာ။တခုတော့အကြောင်းဒုက္ခပြီးအကျိုးဒုက္ခ။မှန်ပါဗျာ။မပေါ်ဘူးလား?ပေါ်ပါဗျာ။အဲအကြောင်းဒုက္ခပြီးတော့အကျိုးဒုက္ခပါဗျာ။ငါနောက်တစ်ခါအကြောင်းဒုက္ခပေါ်ပြန်မယ်။အကျိုးဒုက္ခပါဗျာ။ဒါနဲ့ကျွတ်တော့မှာဒုက္ခကြောင့်ဒုက္ခယုံနေပဲအချိန်ကုန်ခဲ့ရ။မှန်ပါဗျာ။ဘယ်လိုများဆုံးဖြတ်ချက်ချလိုက်ဉာဏ်နဲ့စဉ်းစားကြသမားဖခင်ကလည်းဒုက္ခခန္ဓာသာသမှုရောဟောသည်ဆိုတော့မင်းတို့မှာကွာဆရာတော်မတော်မိဘူးဆိုကလျာဏမိတ်တယ်မတွေ့လို့ရှင်ဒုက္ခနဲ့မွေး၍ဒုက္ခနဲ့နေပြီးဒုက္ခနဲ့သိနောက်တစ်ပတ်ဒုက္ခကပြန်စ
ဒါကြောင့်သံသာရေးကိုအကွက်တစ်ချက်မှမပါပါလားမပါပါဘူးဗျာ။ပါကြရည်ရဲ့မပါပါဘူးဗျာ။မပါဘူးဆိုတာသူတည်းလည်းသိကြပါလားသိကြပါဗျာ။အဲဒါဖြင့်ခန္ဓာကိုယ်ထဲမှာပေါ်သေးရုပ်ပဲပေါ်ပေါ်နာမ်ပဲပေါ်ပေါ်ဒကာဓမ္မတို့ဒုက္ခသစ္စာကိုဖြင့်မသိသေးအောင်လုပ်ရတာနဲ့မပါပါဘူးဗျာ။ဒါကြောင့်ခြေကဒုက္ခအကြောင်းကြောင့်နောက်ဒုက္ခအကျုံးဖြစ်အဲ့ဒီအကျိုးကအကြောင်းတခါဖြစ်ပြီးတခါလားနောက်ဒုက္ခအကျိုးမလုပ်ဘူးလားဒီလိုကြီးလုပ်သွားတော့အကြောင်းဒုက္ခအကျိုးဒုက္ခအကြောင်းဒုက္ခအကျိုးဒုက္ခအကြောင်းဒုက္ခအကျိုးဒုက္ခဒကာဓမ္မတွေဒီလိုကမဆက်ဘူးလားဆက်ပါဘူးဗျာဒီလိုပဲဆက်နေကြတော့မလားဒုက္ခမဖြတ်တော့ဘူးလားဆိုတော့မေးခွန်းဟာမေးရတော့မယ်ဆက်ပါဘူးဗျာဒကာတိဖြတ်မှန်တော့မှန်ပါပါဘူးဗျာဒကာဓမ္မတွေဘယ်လိုပါလဲဆက်ပါဘူးဗျာဖြတ်မှတော်မယ်ဆိုလို့ရှိရင်ဖြတ်ဆိုတာသူတော်ကောင်းနဲ့မကောင်းရနဲ့မဖြတ်နဲ့မှန်ပါပါဘုရားကိုယ်ပိုင်ညာသူတော်ကောင်းနဲ့ပေါင်းမှကိုယ်ပိုင်ညာလေးရမှန်ပါပါကိုယ်ပိုင်ညာလေးရဒီကြားထဲပွန်းလိုက်မှပြတ်ဆိုတာလာမှန်ပါပါဒီကြားထဲမှာမသွင်းမှုဆိုလို့ရှိရင်ပြတ်ဆိုတာလာရမြင်သေးရဲ့မှန်ပါပါအေးဒါကြောင့်ခမားတို့ဩတော်တော်သေးရဲ့သာသနာ့တွင်လေးကကျုံထောင်းတဲ့နားရလဲသုံးကျောင်းမှာကောင်းနေသောဟောရတဲ့ပုဂ္ဂိုလ်ကသစ္စာဟောရတဲ့ပုဂ္ဂိုလ်ကလည်းဒီကြမဲ့ထွေးဒီကြမဲ့ထွေးဆိုတာတဏှာလေးခန္ဓာ၅ပါးတဲ့တပါးပါးကိုလည်းဖြစ်ဖြစ်ရှုဖြစ်ဆိုတာဒီကြမဲ့ထွေးလိုက်မဲ့ထွေးလိုက်တဲ့အခါကျတော့ဒကာဓမ္မတွေဒီဘက်ဒုက္ခတွေကပြတ်ပြတ်မတော်ဘူးဩဒါဖြင့်မဲ့ထွေးလို့ပြောမဲ့ဆရာနဲ့ကြုံလို့ရလေလွယ်မမလို့လွယ်ပါအေးဒါကြောင့်ဒဂါရမတို့ဒီခါဒီခါကြုံနောက်စာကောင်းလို့ကြုံခြင်းမင်းပါပါပါနောက်တာကိုမျောလင်းနေလို့ရှိရင်ဟောဒီကြဒီလိုမှတ်သွားရတယ်กว่าဆိုတော့ပြောလို့ရတယ်ခင်းတယ်ပါပါပါခင်ဗျားတို့ကလည်းထောင်းနိုင်မို့နားရတယ်ခင်းတယ်ပါပါပါအခါကာလကြုံလို့ရရောခင်းတယ်ပါပါဒါဖြင့်သာသနာပြောက်သွားပြန်လေဟောတဲ့ပုဂ္ဂိုလ်လည်းပြောက်သာသနာကလည်းပြောက်ထောင်းတတ်တဲ့နားရတဲ့ပြောက်ဆိုလို့ရှိရင်ဖြင့်ဒုက္ခနဲ့မွေဒုက္ခနဲ့နေဒုက္ခနဲ့သိနောက်ကစပြန်တော့ဒုက္ခနဲ့သိဒုက္ခနဲ့နေဒုက္ခနဲ့နေနောက်ကစပြန်တော့ဒုက္ခနဲ့သိဒုက္ခနဲ့နေဩကျွလန်းလွလန်းဆိုတာကိုနင်းနေမှမပါဘူးပါပါရှင်းညာရှင်းပါဒါကြောင့်ဒီဃာဓမ္မကြီးဒီခွင့်ဒီခါလေးဖြင့်မလွတ်တမ်းဖမ်းယူရလိမ့်မယ်ဆိုတာကိုသတိပေးရတယ်။မှန်ပါဗျာ။ခင်ဗျားတို့ကတောင်းလို့အောင်းနေတယ်နော်။မှန်ပါဗျာ။ဟောဒီပြည်တို့ကလည်းသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ဆိုတော့လည်းလောကကိန်းရတာကလည်းမအားတော့။တရားကောင်းမှန်သိပါရဲ့ဗျာမနာနိုင်ဘူး။မှန်ပါဗျာ။ကောင်းမှန်သိပါရဲ့ဗျာမကျင့်နိုင်ဘူး။ဩခက်လိုက်တယ်ဖြစ်ချင်းသူ့ကြောင့်သူဒီအရေးကြီးမှန်းဒုက္ခနဲ့မွေဒုက္ခနဲ့နေဒုက္ခနဲ့နေတဲ့ဆက်ကြီးကိုသူကလည်းမသိတော့ခင်းနေရတာကိုပဲနဲ့သူကလည်းမသိတဲ့ပုဂ္ဂိုလ်ဖြစ်နေတော့သူ့အတွက်အမှန်တမ်းမှအခက်ကြီးကြုံတော့မှန်ပါပါမကြုံမေးဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဝန်ထဲမှာမခက်ရှင်နေပါဆရာသမားပြောတာမှိတ်ပြီးနားထောင်ပြီးဒီရမထိုးမေးမှန်ပါပါဒါကဆုံးမဲ့တဲ့ချက်မှန်ပါပါရက်ကဘာကပြောပြောရွာကဘာကပြောပြောသာသမီကဘာပြောပြောခင်မုန်းမကဘာပြောပြောဒုက္ခဒုက္ခနဲ့မွေပြီးဒုက္ခနဲ့နေဒုက္ခနဲ့သေတာတဲ့ကြည်ရှိတော့မဲ့မှာထိုးခွင့်မရဘူးဒီကြားရဲ့ဖြတ်ခွင့်မရဘူးဆိုလို့ရှိရင်ဖြင့်ဘယ်နည်းနဲ့ဒီဒုက္ခရဲ့ကြည်ဘယ်သူမှဖြတ်ပေးမှာမဟုတ်ဘူးအဲ့တော့ဘယ်သူမှပါပြောပြောဒီမဲ့နဲ့ဖြတ်တဲ့လောက်ဟာကိုယ်အရေးကြီးဆုံးအလုပ်ခဲတွန်းလိုက်မဲ့နဲ့ဖြတ်တဲ့လောက်ဟာကိုယ်အရေးကြီးဆုံးအလုပ်ခဲကိုတကယ်ကျွေးဘာမသန်တို့ကဘာပြောပြောသမီးတွေကဘာပြောပြောမင်းတို့ဘာပြောပြောငါနားမလည်ဘူးကွာမှန်ပါပါဘုရားဒုက္ခနဲ့ဒုက္ခနဲ့ဒုက္ခနဲ့ဇေကကြာခဲ့ပြီကွာမှန်ပါဒီမှာကလေးခုကကြာတော့အဲ့လိုကလေးခုမှသိတယ်ဥသာဒီကြာတော့လည်းပြနေတော့မဲမပြပြအောင်ပြနေတော့ဘာမင်းတို့ပြောတာအပိုးကြီးပဲဘာမှသုံးမကြဘူးလို့ဒီကစက်အော်ငောက်ပြီးဒီကလာပြောဝင်လဲပြောပေါ်ဗျာမပြောဝင်လို့ရှိရင်လဲသူတို့နဲ့ခွဲပြီးကိုယ်နေရတဲ့ကိုလုံနေပြီပါပါဗျာရှင်းမလားရှင်းပါဗျာလူစကားမှနားမတော်နဲ့ဒုက္ခရာမှာမဲ့သွားတဲ့တရားတွေသာလင်ကိုယ်ဤဒုက္ခသိတဲ့အလုံးပါပါဗျာရှင်းမလားရှင်းပါဗျာအဲဒါဖြင့်
အစေရကကကကမဲလိုက်တယ်နော်မင်းကကျင်းကြီးကတော့သုံးခံရမဲတယ်ဒုက္ခမိမိပြုတာလားလို့မဲတော့ဘုရားကဘယ်နဲ့ဖြေမဟုတ်ပါဘူးဟောတရားဓမ္မတွေကမဟုတ်ဘူးလို့ဘုရားဖြေတယ်ဘုရားဖြေတော့ခင်ဗျားတို့ကလည်းရှင်းပါတယ်တဲ့ဟောဒီခန္ဓာဒုက္ခကြောင့်မဟုတ်ဘူးလားတဏှာဒုက္ခဖြစ်တယ်တဏှာဒုက္ခကြောင့်ဥပါဒဒုက္ခမဖြစ်ဘူးလားဒါပေမဲ့ပြိဋ္ဌာန်ဥပါဒိကိုအကြောင်းကြောင့်ဖြစ်နေဒုက္ခဥပါဒိကဘယ်လိုကြောင့်ဖြစ်လဲအကြောင်းပြိဋ္ဌာန်ဥပါဒိကြောင့်လို့ထဲလိုက်ချင်ဒုက္ခဥပါဒိကဘယ်လိုကြောင့်ဖြစ်လဲဒါပြန်ဒုက္ခမိမိပြုတာလားအကြောင်းပြိဋ္ဌာန်ဥပါဒိဆိုဓမ္မကပြုနေတာလားအဲ့ဒီတော့မိမိပြုတယ်မိမိပြုလို့မိမိခံရတယ်ဆိုတော့ဒါသတ္တရာဒိဋ္ဌိခေါ်ပါလေဒုက္ခမင်းမိပြုတာတော့ရှင်ကြီးကောရမလို့ပြောတော့ဘုရားကဘယ်နဲ့ဖြေလိုက်ပါလဲ။ဘုရားဓမ္မတွေကမဟုတ်ဘူးလို့ဘုရားဖြေတဲ့ညာနောက်ကိုစွတ်တို့လိုက်နိုင်မလား။ခန္ဓာကိုယ်ကဘယ်တရားလေးပေါ်ပေါ်ဖြစ်ပြပေါ်တာပဲ။ဖြစ်ပြဖြစ်ပြကိုလုတ်တဲ့အကြောင်းရှိလို့ဖြစ်ပြတဲ့တရားဖြစ်ရ။ဖြစ်ပြလုတ်တဲ့အကြောင်းတရားမရှိခဲ့တော့ဒီဖြစ်တဲ့ဒီရုပ်ဖြစ်တဲ့နာမ်ဖြစ်တဲ့ပေါ်ရပါလား။ဒါကြပြိဿကမ္မဘာကြောင့်ဖြစ်တဲ့ဖြစ်တဲ့ဒုက္ခသစ္စာပေါ့ဒုက္ခသစ္စာဥစဉ်ဘုရားကြောင့်ဖြစ်ပါလေပြိဿကမ္မဘာကြောင့်ဝါအကြောင်းကြောင့်သဘောကျအကြောင်းကိုင်းနဲ့ဖြစ်တဲ့ဒုက္ခရယ်လို့ရှိပါရဲ့အဲဒါကြောင့်ဘုရားသခင်ကိုရမေကြီးကဆွန့်ခံရင်အစိရကတ္တဝါကရှင်ကြီးကမ္မဘုရားလေးကမများပါဘူးမေးသားမရသေးဆိုတော့သုံးကြိမ်မြောက်ကြလာတဲ့အခါဘုရားကမေးတာပေါ့ကွာသူတို့မေးလို့ဖြေတဲ့အခါရှင်ဂေါရမဒုက္ခမိမိပြုလုပ်တာလားလို့မေးတော့ဘုရားကဘယ်နဲ့ဖြေမှန်ပါဘူးခဲ့ဒီဂေါရမတွေကမဟုတ်ကြောင်းသိလားသိပါဘူးခန္ဓာကိုယ်ကဘယ်ရုပ်ဝေဒနာပေါ်ပေါ်ဒုက္ခသစ္စာမှန်ပါဘူးအဲ့ဒါအကြောင်းသမှုတွေကင်းနေဖြစ်ပါ့မလားဖြစ်ပါဘူးဒါပြမိမိလုပ်တာကအကြောင်းကလို့အဲဒီလိုသိထားတော့ဘယ်ဒီမှာပြုမိမိမှုဆိုတဲ့အဘိဓမ္မာတွေဟာလွဲထွက်ပြီးဒီကလာ။ဩအကြောင်းကြောင့်အကျိုးဖြစ်တဲ့ဒုက္ခတွေပါ။မှန်ပါဗျာ။အကြောင်းကြောင့်ဒီလေဟောဒီခန္ဓာငါးပါးအကြောင်းကြောင့်တဏှာဒုက္ခသစ္စာဖြစ်တယ်။တဏှာဒုက္ခသစ္စာဒီကြောင့်မင်းလို့ဥပါဒဒုက္ခသစ္စာ။ဒါရဖြစ်တဲ့ဒီကမဟုတ်လား။ဥပါဒဒုက္ခသစ္စာကြောင့်ကံဒုက္ခသစ္စာ။ကံနဲ့ဖြစ်ပြကံမဟုတ်လား။အဲဒါဖြင့်ဒုက္ခသစ္စာဘောပဲ။ရှင်းလား။ဒါဖြင့်ရုပ်ခန္ဓာကိုယ်ထဲမှာဖြစ်လေသမျှဖြစ်တဲ့ဒုက္ခသစ္စာဒီရှေ့အကြောင်းမရှိတာလို့ပါသေးပါပါရှေ့ကအကြောင်းရှိတာကြီးပဲဆိုတော့သိကြလားပါပါသဘောပါကြအဲ့တော့ခန္ဓာကိုယ်ထဲမှာဘာပဲပေါ်လာတာဖြစ်တဲ့ဒုက္ခသစ္စာကြီးကိုရှုကြပါပါအဲ့ဒီကလေးရှုနေတော့ဒကာဓမ္မတို့ဒီဥပါဒနာရှုတာဒိဋ္ဌိခွာပြီးမှရှုရတယ်လို့ဆိုတာကလေးလေးစားတော့ပန့်ရပါပါဘုရားဥပါဒနာရှုတဲ့ပုဂ္ဂိုလ်များမှာဒိဋ္ဌိဉာဏ်လေးကခွာလို့ရှင်းမှရှုရပါတယ်ခင်ဗျာဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့သာနာမှာအဲစောကျင်တဲ့စိတ်ကလေးပေါ်လာတယ်ဖြစ်ပြီးပြတ်မတော်ဘူးဘာတက်တာဘုရားဆောကျင်တဲ့စိတ်ကစောကျင်ဝတ္ထုကြီးဆိုတော့အကြောင်းကင်းပြီးဘူပေါ်ကဘုရားအိပ်ကျင်တဲ့စိတ်ကလေးလည်းအိပ်ရနေရာအကြောင်းပြုပြီးပေါ်ကဒါဖြင့်အကြောင်းပရိစ္ဆေသမုပ္ပါကြောင့်အကျိုးဒုက္ခဖြစ်တယ်ဆိုတာမသိကြဘူးမိမိပြုတာဟုတ်သေးရဲ့မှန်ပါဗျာရှင်းရရှင်ကောဓမ္မတဲ့ဒုက္ခမိမိပြုတာလားဆိုတော့ဘုရားကလည်းဖြေပါလေမှန်ပါဗျာကဲကဲဓမ္မတွေကမဟုတ်တာကိုသိကြပါဦးအဲဒုက္ခတွေပေါ်လေသေးဘုရုကြောင့်ပါလိမ့်ညာအဲအကြောင်းမူရရကြောင့်ဆိုတော့ဥလာဘူးတို့တကားကျွဲတို့ခြေချင်းနဲ့တော့သဘောကျပါဘူး။အကြောင်းမူရရကြောင့်သိလိုက်တဲ့ပြင်ဒါအမှန်ဒီ။အရင်ကမိမိပြုလို့မိမိဒုက္ခရောက်ရတယ်ဆိုတာကအမှားကြီး။သဘောကျ။မိမိပြုလို့မိမိဒုက္ခရောက်ရတယ်ဆိုတာကအမှားပါဘူး။အဲ့ဒါသတ္တရာဒိဋ္ဌိနဲ့သိတယ်လား။သဘောပါရ။ဒါပြန်ကြရတော့ဘာလို့ဒီလိုဆိုတော့ဒုက္ခမိမိပြုတာလားလို့ဆိုတော့ဘယ်နဲ့ဖြေကြမှာပါဘာလို့ပြောလို့ကြပါလဲအဲပရိစ္ဆေသမုပ္ပါဒိကိုအကြောင်းတရားကြောင့်ပြုဖြစ်တကယ်ဖြစ်သိကြပါလားသိကြပါဘာလေးဉာဏ်သွားရူဉာဏ်သွားရူနော်ကဲသတ္တရာဒိဋ္ဌိဉာဏ်သွားပြီလို့ရှင်းဖြင့်နေရကြပါပြီတဲ့ဒိဋ္ဌိတခုတကယ်ကျဉာဏ်သွားရူဘာလေးဒိဋ္ဌိ
ဒါနဲ့ဇေယကတ္တဝါကပထမအမေးတော့ပြင်ဘုရားမေးလို့ဖြေသွားတာဒုတိယမေးကွန်းပြန်မေးပြန်တော့ဇင်္ဂောဓမ္မတာပြင်ဒုက္ခဆိုတဲ့တရားဟာသူတစ်ပါးပြုတာလားလို့မေးတော့ဘုရားကဘယ်နဲ့ဖြေတော့မဟုတ်ပါဘူးဗျာ။အဲဒကာဓမ္မတွေကမဟုတ်ကြောင်းရှင်းမှာဒုက္ခသူတစ်ပါးပြုတာလားအကြောင်းပြိစ္ဆာသမုပ္ပါဒပြုတာအကြောင်းပြိစ္ဆာအဲဒါပြန်သူတစ်ပါးပြုတယ်ဆိုရင်သူတစ်ပါးခံရတယ်နော်မှန်ပါဗျာသူတစ်ပါးပြုရင်သူတစ်ပါးအဲ့ဒါကျတော့ဥစ္စေတာတွေကြီးမှန်ပါဗျာပြုတယ်လူကတရားခံတဲ့လူကမှန်ပါဗျာအဲ့ဒါဥစ္စေတာတွေကြီးတယ်ဒကာဓမ္မတွေမှန်ပါဗျာယခုတော့ပြင်အာဒုက္ခသူတစ်ပါးပြုတာလားလို့ဒကာဓမ္မတွေမေးလိုက်တော့ခန္ဓာထဲမှာဖြစ်တဲ့ဒုက္ခတွေသူတစ်ပါးပြုတာလားလို့မေးရင်မင်းပြောကြမှန်ပါဗျာဘုရုကြောင့်ပါလဲအကြောင်းသမုဒ္ဒရာကြောင့်ဖြစ်တယ်ဆိုတာမသေးကြဘူးအင်းဒီလိုသိလိုက်တဲ့ပြင်တရားတော်ရဲ့လုံးမှာဘာရှင်းသွားတာဒေတရားဓမ္မကိုသတ္တရာဥစ္စေရာရှင်းသွားခုနကတဏ္ဏပါမေဖြေတော့သတ္တရာရှင်းခဲ့တယ်နိဏ္ဏပါအမေကိုခင်ဗျားတို့တဲ့အောင်ရှင်းနိုင်လို့ဉာဏ်ထဲမှာကျင့်သွားလို့ဥစ္စေရာတွေရှင်းခဲ့တယ်ဆိုတော့ဒီကရမလေးဝင်နေမှာဒီဒိဋ္ဌိနှစ်ခုကိုသင်အောင်ပြုပါမယ်လို့ပါလေလို့ဆိုတော့ဝင်နေကသိနေတဲ့သမာဓိတိကသင်အောင်လုပ်လိုက်တာပါဘုရားသဘောကျဝင်နေကသိတဲ့သမာဓိတိကဒါပြန်ခင်ဗျားတို့သာနာဝင်နေသမာဓိတိရောက်မရောက်ကဲခတ်ဆင်အင်းမိစ္ဆာဓိတိသင်သွားသမာဓိတိကသင်လုပ်လိုက်ပါလေဆိုတော့မသေးကြဘူးလားအဲ့ဒါဒါကြွယ်သာသနာတော်မှာသမာဓိရှိရောက်လာတာမှန်ပါပါသမာဓိရှိဆိုတာတခြားကမှတ်နေတယ်ဒကာရမကမဲ့ခင်လို့သုံးပြည့်ချိုက်ဆုံးမှန်ပါပါသမာဓိရှိကဘာပါလိမ့်မဲ့ခင်ပဲဆိုတော့ဩဝန်းထဲမှာအသိဉာဏ်မဲ့ခင်ရောက်လာပြီမှန်ပါပါဘာရောက်အသိဉာဏ်မဲ့ရောက်လာတဲ့ကဒီမဲ့ဒီဘာလို့တော့ပါလိမ့်မလို့ဆိုတော့အပေသွားနေတဲ့ဒိဋ္ဌိကိလေသာ၊တဏှာကိလေသာတွေသွတ်တက်တဲ့နေရာရောက်ပါဘူး။ဒါဖြင့်အပေသွားနေတဲ့ဒိဋ္ဌိကိလေသာ၊တဏှာကိလေသာတွေဒကာဓမ္မတွေသာနိုင်ရှိနိုင်လေရဲ့မရှိပါဘူး။အဲမရှိတာဘယ်နဲ့ကြောင့်မရှိပါလိမ့်မလို့ဆိုတော့အိုးသက္ကရာဒိဋ္ဌိ၊ဥစ္စေဒိဋ္ဌိစင်အောင်ဆုံးနိုင်တဲ့တပည့်တော်တို့တမာဒိဋ္ဌိဉာဏ်ကရပြီဗျာ။ဒါကြောင့်ဉာဏ်ရရအပေသွားကြတယ်လေဒိဋ္ဌိဝိသေသိစ္စာတွေဉာဏ်ကသတ်ပလိုက်တာဗျာမှန်ပါဗျာရှင်းပါဗျာရှင်းပါဗျာရှင်းကဘုရုသောတာဗန္တီရဲ့ဆိုတော့အပေတကားပိတ်မှန်ပါအပေတော်သွားပိတ်တယ်လေဉာဏ်ကနေဉာဏ်ရတော့ဘုရားအလိုလိုပိတ်တာလားဉာဏ်ရတယ်အဲဒီမှာလည်းခင်ဗျားတို့ကသစ္စာလည်းမရှိတဲ့သမာဓိရှိဥစ္စေကနှင်းထုတ်နိုင်တဲ့သမာဓိရှိဆိုတော့ဉာဏ်လည်းရဒီညာကသွားပိတ်တယ်လို့သုံးခဲ့တယ်ချာပါပါဘုရားသဘောပါကြဘောဒါဖြင့်ဒီညာမှမရသေးတဲ့ပုဂ္ဂိုလ်များအပေကဟင်းနေကြီးပါလားဘယ်နဲ့ဆိုကြဒီညာမရသေးတဲ့ပုဂ္ဂိုလ်ပြန်အပေကဟင်းနေကြီးပွင့်နေတယ်ဆိုတာကကျွဲလို့ညင်းမနေနဲ့တော့ရှင်းမလားရှင်းပါဘူးဒီညာမရသေးတဲ့ကာလပတ်လုံးဖြင့်အားလုံးတရားနာတဲ့ဃာရမတွေကโอ้ลุยันจำนี่ได้เลยก็หมดไปครับครับแล้วมาจำลุยันจำนี่ได้เลยสรุปเตชะหมดป่ะครับไกลแล้วเนี่ยตัสสระอุสิระเสร็จมั้ยล่ะครับทุกข์ไม่มีอยู่ล่ะก็สรุปไม่รู้ว่าอยู่ป่ะทุกข์ไม่รู้ว่าอยู่ล่ะก็ไม่ได้ไม่รู้ว่าอยู่ล่ะကြောင်းသမှုတွေအကြောင်းသိတာကြည့်ပဲသဘောကျအင်းသောတာဝုစီကစဉ်းညာပါအခုလျှောက်ထားနိုင်တဲ့ညာလေးကသမာဓိရှိတာမိစ္ဆာဓိရှိတာသမာဓိရှိညာလေးကသမာဓိရှိကပယ်လေးပါသွားပြေအင်းမိစ္ဆာဓိရှိကြောင့်ပယ်ကားပွင့်နေတာဘူးဗျမိစ္ဆာဓိရှိစဉ်းသွားတော့ဘိုးတခါတော့သမာဓိရှိရောက်လာတော့သမာဓိရှိကပယ်လေးပါတကားတယောက်ပြီးတယောက်ပြတ်ပိတ်သွားတယ်မနက်ရောက်သိရင်အဲသားသိရင်သားကြွယ်ပဲလေးပါပိတ်သမီးသိရင်ချွေမျိုးသိရင်အဲတော့ဓာရီကတော့ရှင်
ကိုညာနဲ့ကိုတော်လှန်ရတာလို့မှတ်လိုက်ပါဘုရားဘယ်လိုမှတ်ကြလဲမိစ္ဆာရိတိကိုတဲ့ကိုသမารိတိညာနဲ့ကိုတော်လှန်မှရပါတယ်သူများကပဲလေးပါးကပိတ်ပေးလို့မရပါဘူးသူများကပဲလေးပါးကပိတ်ပေးမယ်ဆိုရင်ဘုရားရှင်ကိုရမကြီးလူပြည့်စင်ကာရမသုဘဗုဒ္ဓဆိုတာသူရောက်ခမပါအပေလေးပါးသူရှိရင်ကြာသွားပိတ်နိုင်ရဲ့လားသေးပြောတော့ရတော်ရရအဖေပဲအမှန်လေးသာပါပဲတို့တော့ပြိတ်ပေးနေမပြိတ်ပါဘူးအဲဘုရားတော်အပဲလေးပါတကားလို့ပြောတာသူ့ဘုရင်ပြိတ်ပေးပါလိမ့်မလို့မေးမနဲ့ပြောကြတယ်သူ့သမားလေးညာကသူ့ပြိတ်တယ်ဟိုတားမရတာကသူ့သမားလေးညာကဟိုသုဝဘုရားကိုသွားပြီးမတားနိုင်ရှင်းကြရှင်းပါအဲဒါကြောင့်ဘုန်းကြီးတရားတော်မကြီးကိုလုံးမကိုရတဲ့သမားလေးကြီးသူများပေးလို့ရတယ်ဗမာဒိဋ္ဌိဆိုမယူလိုက်ပါဘူးသူများကမီးပေးတာပဲရမှာပွားယူတော့မှာကိုယ်တိုင်ယူတော့မှာဆိုတာသေးချာမှတ်ပါပြင်းမိနော်ကဲဒါနဲ့စေတဘကသဘကလေးခုံတော့စကမေးနော်နှခုံးပြီးသွားရှင်ကတော့ပါတဲ့သုံးဖို့မြောက်မေးပြရတယ်ဒုက္ခမိမိသူတစ်ပါးနှစ်ဦးသားပြုလို့ဖြစ်ရတာလားဘုရားကဘယ်နဲ့ဟုတ်ပါပါအဲ့ဒါဒီဃာဓမ္မတွေကဘယ်နဲ့သမာဓိနဲ့ဘယ်လိုဖြေကြမလဲအကြောင်းကြောင့်ကျိုးဖြစ်တာအကြောင်းတော်မူရအကြောင်းကျိုးဒုက္ခပေါ်တာဆိုတော့မိမိသူတစ်ပါးနှစ်ဦးသားဟုတ်သေးရဲ့ဒီတဲ့မိမိရောပါသေးရဲ့သူပါရောမပါပါဘူးမိမိသူတစ်ပါးနှစ်ဦးသားပြုတာလုံးဝမဟုတ်ပါဘူးဆိုတာသုံးဖြည့်တဲ့ဆိုင်ရှင်းမင်းတော့ရှင်းပါဒါနဲ့ဇေယျကတ္တဘာကမေးပြန်တယ်လေးခုမြောက်ပု္ပ္ပာသင်္ခေါရမဒုက္ခအလိုလိုပေါ်တာလားရှင်းပါရှင်းပါဒုက္ခအလိုလိုပေါ်တာလားဆိုတော့ဒကာရမတွေဘယ်နဲ့ဖြေကြပါ့မလဲဘယ်နဲ့ကြောင့်ဒုက္ခပေါ်ပေါ်လာပါလဲအေးအကြောင်းပရိစ္ဆေသဘောပါကြောင့်အကျိုးဒုက္ခဖြစ်တာပဲဆိုတော့ဒီဃာရမတွေမှာသမာဓိဉာဏ်ဝင်ပြီးရကြပြီလို့ပြောနေတယ်လားအဲ့ဒါမဖောက်မပြန်မင်းနဲ့မြဲတဲ့ညာဖြစ်အောင်လုပ်ရတာအခုအသိဉာဏ်အခုအသိဉာဏ်ကတော့ဥပဒနာဉာဏ်ပေါ့ဗျာ။ဘွားများလို့ရတယ်ခါသစ္စာသိတဲ့သစ္စာပိုင်းပိုင်းဉာဏ်သိတဲ့ခါကျတော့မက်ပမာလေးကြီးအစ်စ်ပြအောင်လုပ်လို့ရရှင်းပြမြဲတဲ့ဉာဏ်ရပြီအဲ့ဒီချိန်ကျမှလူကြီးဆုံးပြုံးမှာတော့သဘောပါကြ။ဒါနဲ့ပဲလေးချက်ပြီးသွားနော်။ဒါနဲ့ရှင်ကောမှာတဲ့အခုလေးချက်ကြုံနေပြီတဲ့မဟုတ်ဘူးကြီးပဲဖြေတယ်ဆိုတော့အရှင်ဘုရားမဟာချုပ်စွဲချက်တင်နေတယ်ဒုက္ခမရှိဘူးလားလို့မေးတယ်ဘုရားကလည်းဖြေတယ်ရှိတယ်ဘုရားရှိကောင်းမရှိဘူးလားခင်ဗျားတို့ခန္ဓာကိုယ်တွေဘာပေါ်ပေါ်ဘာသစ္စာတွေဟုတ်တယ်ခင်ဗျားတို့ကတော့ဓမ္မလေးကြီးရတယ်ဒုက္ခကြီးပဲဆိုတာသိဘုရားဖြစ်ပြဘူးကြီးဘာသစ္စာဘုရားအသိနေကြတာပဲဆိုတော့ဓမ္မလေးကြီးကိုယ်ပိုင်ရကြပါပါဘာကြဒါနဲ့ရင်းကောဓမ္မလေးချောက်ဥမြောင်မေးရရကြည်အောင်လို့ဒုက္ခကိုရှင်ရင်းကောဓမ္မမသိဘူးလားဆိုတော့ရှင်ကောဓမ္မကဘယ်နဲ့ဆိုသိပါဘူးသိတာဘောဒီကုလုံးဒုက္ခသစ္စာဆိုတာဒီနရကဓမ္မရေခန္ဓာကိုယ်ရေမှာဘာဖြစ်ဖြစ်ဘာသစ္စာဖြစ်ပြမှာကဘာရှိသေးဘာဘေဒင်္ဂါရဒုက္ခမှာကဘာရှိသေးအဲဒုက္ခသစ္စာကြီးရှိတယ်ဆိုတာသိနေတော့ခမရတို့ယနေ့သမာဓိကြီးရပါဘုရားဘယ်လိုကြောင့်ဒီသမာဓိကြီးရတော့ဆိုတော့သစ္စာတည်းကြီးကျင်းသွားပါဘုရားဥစ္စေရာတည်းကြီးရပါဘုရားအဲအကြောင်းလို့ပိဒကာကနေတဲ့အာယတုကဒိဋ္ဌိကိုသင်သွားတော့ဒိဋ္ဌိစင်တာဒီတခုသောတရားဥမာမဲ့ဂုံချင်းပြည့်တဲ့ကလေးတွေကြည့်လိုက်တော့တခုသောဂုံချင်းကပြည့်လိုက်တဲ့အခါကျတော့တခုသောဂုံချင်းမှန်လို့ရှိရင်ဟိုဂုံချင်းတကူကအမှန်ကားတဲ့ဂုံချင်းကရှင်းမပေါ်ဘူးဘယ်နဲ့ကြောင့်ရှင်းသွားတော့ဘုရားဂုံချင်းဒီနေရာရောက်လာလို့ဒုတိယဂုံချင်းရှင်းထွက်ပြေးရတယ်ဆိုတဲ့အဓိပ္ပာယ်မျိုးမြင်မှုသလိုပေါ့ဗျာငါကောကသစ္စာရေကြီးအုပ်စေရာလေးကြီးတခုခုကဝန်းထဲမှာရှိနေအခုတော့ပရိစ္ဆေသောဘအကြောင်းကြောင့်အကျိုးပြည့်တဲ့ခန္ဓာကြီးဖြစ်တဲ့ခန္ဓာကြီးလို့သိနေတဲ့ဉာဏ်လေးဟူသောဒုတိယဂုံဉင်းရောက်လာတာနဲ့ပရမဂုံဉင်းနဲ့တွေ့တဲ့မိစ္ဆာလေးကြီးကအခုပြေးတယ်မှန်ပါဘူးသဘောကျ
မိစ္ဆာတိတွေကုန်ပြေတော့ဩငါပြေပါပြေဥမာတော့လို့မမင်းနဲ့ငါသမာဓိတိဓမ္မဖြစ်ပြီกว่าမှန်ပါဗျာจิตတာကသမာဓိတိကသာနာ့သမာဓိတိဟိမှန်ပါဗျာဘယ်လိုဆုံးခဲ့ရှင်သာနာ့သမာဓိတိဖြစ်ပြီကာလနေတော့သာနာ့ဘဆိုတဲ့ကာမတ္တရသမာဓိတိမဟုတ်ဘူးဟာမှန်ပါဗျာသစ္စာအနုလောမသမာဓိတိဖြစ်ပြီလို့ခင်ဗျားတို့ပြုံးပါမှန်ပါဗျာကျင်းမလားအဲ့ဒါကဝိပဿနာသမာဓိဋ္ဌိကိုယနေ့ပြီးတော့မှန်ပါဗျာ။လက်ဖြင့်ကြာမှာမေတ္တမာဓိဋ္ဌိဟောမယ်မှန်ပါဗျာ။ဒီပုဂ္ဂိုလ်နဲ့ဒီဝတ္ထုပဲမှန်ပါဗျာ။ယနေ့တော့နိုင်သိသွားပြီမှန်ပါဗျာ။ကြံ့ကြောကြအောင်လို့မှန်ပါဗျာ။